Hello အားလုံးမင်္ဂလာပါကျမကတော့ဖြည့်ဖြည့်အောင်ပါရှင်အဲ့တော့ဒီနေ့အားလုံးကိုဖြိုးရှင်းရင်းလုပ်ချင်တဲ့ဥစ္စာကတော့ဒီ caption မှာပြောထားတဲ့အတိုင်းပဲ psychology ရော money ပါဖြိုးခုကင်ထားတဲ့စာအုပ်လေးရဲ့အနစ်ချုပ်ကိုဖြိုးကပြန်ပြီးတော့မှမျှဝေပေးချင်တာပေါ့နော်ဘာဖြစ်လို့ psychology ရော money ကိုမျှဝေပေးချင်တာလဲဆိုတော့အားလုံးပဲဖြိုးကိုမေးခွန်းတစ်ခုလောက်လိုက်ပြီးတော့စဉ်းစားကြည့်ပေးပါအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့အားလုံးเนาะတနေ့တနေ့အတွေးဆုံးအရာဘာလဲနေ့စဉ်တိုင်းနေ့စဉ်တိုင်းကျွန်တော်တို့အားလုံးအတွေးဆုံးနဲ့အလိုချင်ဆုံးပြီးစိတ်အပူပန်ဆုံးအရာကဘာဖြစ်မလဲအကုန်သိပြီးသားပါအဲ့ဒီအဖြေကတော့ money ပါเนาะပတ်စံမှာလူတယောက်ရဲ့ဘဝမှာမိသားစုကအရေးကြီးတယ်ချစ်သူရည်စားအရေးကြီးတယ်တငယ်ချင်းကအရေးကြီးတယ်ပြီးရင်ပညာရေးအရေးကြီးတယ်ကျန်းမာရေးအရေးကြီးတယ်ဟုတ်ပြီဒါပေမဲ့အဲ့ဒီအရေးကြီးဆုံးဆိုတဲ့အရာတွေထက်အမြဲတမ်းတွေးနေတဲ့ကိစ္စတစ်ခုပြီးရင်အမြဲတမ်းပဲတက်မှတ်နေတဲ့အရာအမြဲတမ်းပဲပို့ပြီးလိုချင်နေတဲ့အရာကတော့အားလုံးပဲသိတယ် money ပါเนาะပတ်စံမှာအဲ့တော့ကျွန်တော်တွေကကို24နာရီမှာအတွေးအများဆုံးနဲ့အလိုချင်ဆုံးအရာဖြစ်တဲ့ပတ်စံကိုမှန်ကန်တဲ့စိတ်နေသဘောထားပတ်စံနဲ့ပတ်သက်လာရင် you have to have right psychology မှန်ကန်တဲ့စိတ်နေသဘောထားရှိရမယ်ဆိုတာကိုလက်ခံပါသလားရှင်ပြီးရင်နောက်တစ်ခုလေအရန်ချောက်ဖို့ကောင်းတာကဘာလဲဆိုတော့အဲ့လောက်တစ်ချိန်လုံးတွေးနေတဲ့အရာနဲ့ပတ်သက်ပြီးတော့နော်ငွေကြီးနဲ့ပတ်သက်လာရင်ကျွန်တော်တို့เจ้ามาแล้วจรพวกโตชามาตื่นไปไล่กูเงินๆเลี้ยงเนี่ยไปแล้วตะกตุที่จ้องตัดเตเจ้ามาก็อะหลอกอาเยจี้เนี่ยปัญญาเยกกูมันแกเนี่ยสิทธิ์นี่ตบอดาปะสันบลูชามาแล้วมาตื่นไปตะโลမျိုးปะสันก็บลูทิ้งได้ยามาแล้วมาตื่นไปอูพี่ปะสันเนี่ยปะตะไลบลูမျိုးสิทธิ์นี่ตบอดาที่ชื่อมาแล้วสู่ดาโกเบเจ้ามามาไม่ตื่นไปอูญาติพี่เจ้ามาไม่หอบนักงานจ้าออสเตรเลียผู้ตักแค่ได้เจ้ามาแล้วบ่ไม่ตื่นไปอูเนาะเอ๊ะอะหลอกจ้าพวกกาวเนี่ยอาเยจี้ดาหาจรพวกไม่ตื่นไปอูตะฉิ่งแท้มาเบจรพวกเปลี่ยนซึ้งซ่าจี้บางวยจี้เนี่ยပတ်သက်လာရင်ကျွန်တော်စိတ်ထဲမှာတွေးခေါ်ထားတဲ့အရာတွေလက်ခံထားတဲ့အရာတွေကဘယ်ကနေပြီးတော့လာတယ်လဲဒါဆိုဘယ်သူမှမတင်ပေးဘူးဆရာမလည်းမတင်ပေးဘူးကျောင်းမလည်းမတင်ပေးဘူးဆိုဘယ်ကနေလာလဲเนาะစဉ်းစားကြည့်ပါဘယ်ကနေလာလဲအဲ့ဒါတွေကဟွန်းဘယ်ကနေလာလဲဆိုတော့ကျွန်တော်တို့အများစုအတွက်ကကိုယ့်ရဲ့အိမ်ကမိဘစီကနေလာပါတယ်ဒါကြောင့်မလို့လူအများစုကကိုယ့်စီမှာရှိပြီးသား psychology or money ကကိုမတိတဲ့အရွယ်ကစပြီးတော့ကိုမိဘမှာသူ့မှာရှိပြီးသားပတ်စံနဲ့ပတ်သက်တဲ့အတွေးခေါ်တွေခံယူချက်တွေပြီးရင်ပတ်စံကိုဘယ်လိုစီမံခန့်ခွဲလဲဆိုတာကမတိစိတ်ကနေပြီးတော့မဟုတ်နော်သူတို့စီကနေအကုန်ကိုယူလာတာဒါကြောင့်မလို့ခုလက်ရှိကိုခံယူထားတာအကုန်လုံးကကိုမိဘခံယူထားရတဲ့အများစုကတူနေလိမ့်မယ်နော်အဲတချို့လူအတွက်ကြမိဘမဟုတ်ဘူးဆိုရင်ကိုဘေးပတ်ဝန်းကျင်မှာရှိရကိုလွှမ်းမိုးတဲ့လူကြီးတွေเนาะအတော်တွေအဖိုးတွေအဖွားတွေစီကနေပြီးတော့လာတာပါဒါကြောင့်မလို့ကျွန်တော်ကပြန်သုံးသပ်ရမယ်အဲ့ဒီသူတို့စီကရရှိခဲ့တဲ့ငွေကြီးနဲ့ပတ်သက်တဲ့စိတ်ခံစားချက်တွေအပြည့်အမူအကျင့်တွေเนาะ behavior တွေအကျင့်တွေ habit တွေကမှန်ရောမှန်ရလားဆိုတာကိုပြန်လည်သုံးသပ်ရမယ်အဲ့လိုမျိုးပြန်လည်သုံးသပ်တဲ့အချိန်ကြတော့ဖြိုးဒီနေ့မျှဝေမယ် psychology of money ဆိုတဲ့စာအုပ်ထဲကနေပြီးတော့မှအချက်လက်တွေနဲ့ပြန်လည်သုံးသပ်ပါ okay အဲ့တော့ဒီစာအုပ်ကကဘာပေါ်မှာစာအုပ်ပေါင်းများစွာစာအုပ်ပေါင်းတန်းချီပြီးရောင်းခဲ့ရတဲ့အရင်နာမည်ကြီးရဲ့စာအုပ်တော့ပါဖြိုးကိုယ်တိုင်စိတ်ပညာကိုလေ့လာခဲ့တဲ့ကျောင်းသူတယောက်ပဲเนาะအရင်တုန်းကတက္ကသိုလ်မှာဒါပေမဲ့ဒီစာအုပ်ထဲကဟာတွေကျောင်းမှာလည်းမသိရဘူးเนาะတချို့အချက်တွေတော့ရတယ်ဒါပေမဲ့တချို့ဟာတွေကြောင်းမမပါဘူးအဲ့ဒါဖြိုးကိုယ်နဲ့လည်းဒီစာအုပ်ဖတ်ပြီးတော့မှတချို့အတွေးခေါ်တွေကပြောင်းလဲသွားတာပေါ့နော်အဲ့တော့အရင်ဆုံးနံပါတ်1ကငွေချင်းနဲ့ပတ်သက်ပြီးတော့မှเนาะဖြိုးပြောချင်တာကကျွန်တော်တို့ဟုတ်ပါတယ်ငွေကအရေးကြီးတယ် money is important ကျွန်တော်တို့အားလုံးရဲ့ဘဝမှာအမြဲတမ်းပဲခံမှန်းလို့မရတဲ့အခြေအနေတွေဘဝအတွေ့အကြုံတွေလူတိုင်းမှာဖြစ်နိုင်ခြင်းရှိပါတယ်နော်ကျွန်တော်တို့ financial crisis ဆိုတဲ့ငွေကြေးနဲ့ပတ်သက်လာရင် crisis ဖြစ်သွားတာကလူတိုင်းမှန်းလို့မရဘူးเนาะပြီးရင်ကျွန်တော်တို့ covid ဖြစ်တယ်ဘယ်သူမှမှန်းလို့မရဘူးเนาะအခုကျွန်တော်လက်ရှိအခုဖြစ်ပျက်နေတဲ့ဟာတွေအကုန်လုံးကလည်းဘယ်သူမှမှန်းလို့မရဘူးအဲ့လိုမှန်းလို့မရတဲ့ကိစ္စတွေအတွက်ပညာရှင်တွေတောင်မှလုံးဝခံမှန်းလို့မရတဲ့အခြေအနေတွေအတွက်ငွေကြေးကိုကြိုတင်စီမံပြီးတော့မှတင်ဆက်ထားပါဆိုတာကိုပြောချင်တာပါနောက်တစ်ချက်ကတော့အရန်ရေးကြည့်ပါဖြိုးအရန်ကြိုက်တဲ့ idea လေးပေါ့နော်အဲ့ဒါဘာလဲဆိုတော့เนาะကန်ကောင်းသွားတာတွေကိုရှော့မတွက်ပါနဲ့တဲ့ Don't underestimate the importance of luck လူတယောက်တခြားသူတယောက်ရဲ့ကန်ကောင်းသွားတဲ့အခြေအနေကို तू ကိုကရှော့တွက်လိုက်တဲ့ဆိုရင် तू တို့ကိုကိုကဖျားလို့မျိုးအာ तू တို့အရန်တော်တယ် तू တို့အရန်ထူးချွန်လို့ဒီလောက်ချမ်းသာတာဆိုပြီးတော့မှအရန်အထင်ကြီးသွားတတ်တယ်เนาะပြီးရင်ကိုကို
မှားယွင်းတဲ့ expectation တွေကိုယ့်ဘဝမှာလည်းကိုရှိသွားတတ်တယ်ဒါကြောင့်မို့ဒီ concept လေးကဖြိုးအကြိုက်ဆုံးထဲမှာပါတယ်ပေါ့နော် don't underestimate the power of luck ကံကောင်းခြင်းကို short မတွက်ပါနဲ့လို့သူကပြောထားတယ်ဘာလို့ပြောချင်တာလဲကျွန်တော်ကဒီမှာ formula လေးတစ်ခုပြပြမယ်နော် formula လေးတစ်ခုကိုဒီမှာဖြိုးရေးထားပါတယ်ပကြီးဆရာမဖြစ်သွားပါတယ်ပကြီးဆရာမဖြစ်သွားပြီဒီမှာကျွန်တော်တို့ကနော် money make money ငွေရှာတယ်ဆိုတာကနံပါတ်1က luck ကံကောင်းခြင်းနဲ့နော်ကံကောင်းခြင်းနေ skills တွေပြီး skills ဆိုတာကိုယ့်ရဲ့ကျွမ်းကျင်မှုအဲ့ဒီကျွမ်းကျင်မှုနဲ့ပြီး unfair advantage ဆိုတဲ့သူများမှမရနေတဲ့အထူးခွင့်ရေးတွေရခဲ့တဲ့ဥစ္စာကိုမြှောက်လိုက်တဲ့အချိန်မှာကျွန်တော်တို့အားလုံးနော်ဒီ make work ပေါ့နော်ဒီပတ်စံချမ်းသာတယ်အရန်ကိုကြည်ကြည်တက်ချမ်းသာတယ်ဆိုတာတွေကိုကျွန်တော်တွေကမြင်တွေ့ရတာကြားသိရတာဖြစ်ပါတယ်ဒါဒီ equation ကအဓိကပြောချင်တာကအခုကျွန်တော်တို့ပြောနေတဲ့ပေါ့နော် luck ဆိုတဲ့ကံကောင်းခြင်းကိုလုံးဝ short မတွက်နဲ့ဆိုတာပြောချင်တာပါ okay အဲ့မှာဒါဒီကမြှောက်လိုက်တာနော် luck ရယ် skills ရယ် unfair advantage ရယ်မြှောက်လိုက်တာအဲ့တော့ဒါပကြီးဆရာမမဟုတ်တာတေချာအားလုံးရှင်းပြချင်လို့ရေးထားတာကျွန်တော်တို့ဘေးဂိတ်ကို exam အနေနဲ့စဉ်းစားကြည့်ပါဘေးဂိတ်ကကမ္ဘာမှာချမ်းသာဆုံးလူငွေတွေအများကြီးပဲဘေးဂိတ်ကပတ်စံနေချမ်းသာတယ်အဲ့မှာဘေးကိတ်ချမ်းသာတာကိုကျွန်တော်တို့ကသွားပြီးတော့မှဟာဘေးကိတ်ကတော်လိုက်တာထူးချုံလိုက်တာဒီဘေးကိတ်ကြီးကနော်ကဘာပေါ်မှာအာညံအကောင်းဆုံးနဲ့နော်သူ့လိုမျိုးငါတို့အကုန်လုံးဘယ်တော့မှဖြစ်လာမှာမဟုတ်ဘူးပြီးရင်လည်းသူ့ကိုအားကျပြီးတော့မှငါတို့သူ့လိုချမ်းသာအောင်ဘယ်လိုလုပ်ကြမလဲဆိုတွေးတဲ့အချိန်မှာလူအများစုကဒီဥစ္စာကိုမေ့နေအခုပြောချင်တဲ့နော်ကံကောင်းခြင်းကို short တွက်လိုက်တယ်အဲ့တော့ဘေးကိတ်ကဘယ်အချိန်မှကံကောင်းသွားလဲဘေးကိတ်ကဘယ်အချိန်မှကံကောင်းတာလဲဆိုတော့နံပါတ်1နော်ဘေးကိတ်ကသူ့မွေးဖွားတဲ့အချိန်ကိုကနော်ဘေးကိတ်ကဘယ်မှာမွေးလဲဆိုတော့အဲ့ဒီ1960ပတ်ဝန်းကျင်မှာ तू ကမွေးဖွားတာဖြစ်တဲ့အတွက်အဲ့ဒီကွန်ပျူတာတွေအရန်ခေတ်စားပြီးတော့မှတကယ်ကွန်ပျူတာကောနော်ဒီ technology industry မှာဘူးမင်းဖြစ်နေရဲ့အရွယ်မှာ तू ကမွေးဖွားတာဒါသူ့ရဲ့လက်ကန်ကောင်းခြင်းပဲအကယ်၍ဘေးကိတ်ကအခုမှ2020ကျမနော်မွေးရင်2030မှမွေးရင်2009မှမွေးရင်ဘေးကိတ်ဆိုရဲလူဘောနော်လောကကြီးမှာရှိလာမှာမဟုတ်ဘူးဒါကန်ကောင်းခြင်းတစ်ခုနောက်ထပ်ကန်ကောင်းခြင်းတစ်ခုကဘေးကိတ်ရဲ့နောက်ထပ်ကန်ကောင်းခြင်းတစ်ခုကဒီမှာ तू ကကွန်ပျူတာတွေပေါ့နော်အဲ့ तू တက္ကသိုလ်တက်တုန်းက Harvest မှာတက္ကသိုလ်တက်တုန်းကကွန်ပျူတာကိုသူများတွေfree သုံးခွင့်မရတဲ့အချိန်မှာသူများတွေကွန်ပျူတာဆိုတာမြင်တော့မမြင်ဘူးသုံးချင်တယ်ဆိုရင်လည်းပတ်စံအများကြီးเนาะနိုင်နဲ့ပေးပြီးသုံးရတဲ့အချိန်မှာဘေးကိတ်ကအဲ့ဒီကွန်ပျူတာကို free သုံးခွင့် special ရတာ special ဆိုတာကเนาะသူဘယ်ချင်းနေဘယ်ချင်းကျွန်တော်တို့အားလုံးပဲကျောင်းမှာတုန်းကအနော်ကွန်ပျူတာဆိုတာကတစ်နှစ်လုံးနေမှာတစ်နာရီလောက်ပဲအဲ့ဒီအခန်းထဲမှာเนาะမမြင်ဘူးတဲ့တိရစ္ဆာန်လိုမျိုးပဲเนาะရှားပါးတိရစ္ဆာန်လိုမျိုးပဲမြင်ဘူးတာဟုတ်တယ်เนาะကွန်ပျူတာငယ်ငယ်တော့ကဘာလဲ10တန်းတိကွန်ပျူတာကိုမကင်ဘူးဘူးအကြောင်းမှာကွန်ပျူတာတန်းဆိုတာကခလုတ်လေးတစ်လုံးတစ်လုံးလုံးဟိုနှိပ်ဖို့ရှာကိုတစ်ပတ်လုံးတောင်မဟုတ်ဘူးเนาะတစ်လလောက်နေမှာတစ်ချိန်တစ်နှစ်လုံးမှာเนาะတချို့ကြောင်းနေဆိုတစ်ချိန်ပဲတွေ့လိုက်ရကွန်ပျူတာမြင်မဲမြင်ဘူးလိုက်တာသူကအဲ့ဒီကွန်ပျူတာကြီးကိုเนาะအမြဲတမ်းပဲတုံးဆွဲခွင့်เนาะ special advantage ပြီးရင် तू ကံကောင်းစွာ तू စိတ်ဝင်စားတဲ့ဒီကွန်ပျူတာကို तू အကြိုက်တုံးခွင့်ရတာဖြစ်တဲ့အတွက် तू ကအမြဲတမ်းပဲ coding တွေလုပ်တယ်ဟိုဆန်းဒီတက်နေเนาะသူ့မှာเนาะ experiment လုပ်ချင်ပြီးရင် तू ရဲ့ skills ကိုကျွမ်းကျင်ဖို့ရှာအချိန်တစ်ခုရရှိသွားတာဖြစ်တဲ့အတွက် तू လဲចောင်းပြီးပြီးတော့မှစီးပွားရေးထောင်တဲ့အချိန်မှာတခြားသူနဲ့ तू နဲ့ရှင်လိုက်အရန်ကို skills ကကွာသွားပြီ तू တစ်ချိန်လုံးသွားပြီး practice လုပ်ပြီးတော့မှ तू တုံးကျင်သလိုတုံးလို့เนาะရတဲ့အခွင့်အရေးတစ်ခုက तू ကံကောင်းတဲ့အချက်ပဲအကယ်၍အဲ့ဒီအခွင့်အရေးမရခဲ့ဘူးဆိုရင်ဘေးကိတ်ဆိုတာဟာလည်းရှိလာမှာမဟုတ်ဘူး Microsoft ဆိုတာလည်းရှိလာမှာမဟုတ်ဘူးအဲ့ဒါကိုလူတွေကမေ့ပြီးတော့မှကျွန်တော်တို့တွေကဒီ psychology of money မှာငွေချင်းနဲ့ပတ်သက်လာအရန်ချမ်းသာတဲ့သူကိုတယောက်တည်းကိုသွားချီပြီးတော့မှเนาะအားတွေကြပြီးကျွန်တော်တို့တွေကသူတို့ကိုနိုင်အေးလုံးဝတည့်ရမလားကိုးကွယ်ချင်တာတကယ်ကျအဲ့လိုမျိုးတယောက်တည်းကိုချီပြီးကိုးကွယ်မယ်အစားသူကံကောင်းခဲ့တဲ့အချက်တွေကိုကျွန်တော်တို့တွေကနားလည်ရမှာတိပြီးတော့မှเนาะကျွန်တော်ရဲ့ဆရာတယောက်အမြဲပြောရအရန်ကြိုက်တယ်သူပြောတဲ့စကားကိုရန်သဘောကြလို့အားလုံးမျှဝေခြင်းတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တွေကလူတယောက်ကိုဘယ်တော့မှအရန်လဲအထင်မကြီးတင်တယ်လို့မျိုးအထင်လဲမသေးပါနဲ့အားလုံးကိုနော် reality အတိုင်းတပင်းညီလေးလာစရာရှိရလေးလာပြီးတော့မှအမှန်တိုင်းပဲထားအဲ့တော့ဒီ basic exam မှာဆိုရင်လဲကျွန်တော်တွေကသူ့ရဲ့ကံကောင်းခြင်းဆိုတဲ့ luck နော် तू ဘာဖြစ်လို့ဒီလိုမျိုးအရန်ချမ်းသာလဲဆိုတာကို तू ကံကောင်းသွားတဲ့အချက်တွေကိုနားလည်မယ်ဆိုရင် तू အလုံးဝနော်တကယ် special human being လို့မျိုးသွားပြောမှကိုးကွယ်နေစရာမလိုအဲ့တော့ငွေချင်းနဲ့ပတ်သက်လာရင်လူတယောက်ကံကောင်းသွားတာကိုထက်တွဲရမယ်အဲ့လိုမျိုးထက်တွဲတမှသာလျင်ကျွန်တော်တွေကမှန်ကန်တဲ့ expectation ကိုဘွားနေရှိမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘလောက်ထူးချွန်ထူးချွန် okay
ဟုတ်ပါတယ်ဒီ formula မှာ skill ဆိုတာလည်းအရေးကြီးရယ်နော် beginning ကအကယ်၍ तू ကကျွမ်းကျင်မှုဆိုရင်ဘာမကျွမ်းကျင်မှုနော်မကျွမ်းကျင်မဲ့နဲ့ကံမဲ့ထိုင်ကောင်းနေလို့လည်းမရပြန်ဘူးဟုတ်တယ်နော်ဟုတ်တယ် beginning က तू ကျွမ်းကျင်မှုတော့ရှိတယ် तू ကျွမ်းကျင်လို့လည်းဒါတွေအကုန်လုံးကမြှောက်ချလိုက်တဲ့အချိန်မှာလုံးဝကပအချမ်းသာဆုံးဆိုတာဖြစ်သွားတာပေါ့နော်မြောက်တာနော် तू ကပေါင်းတာတော့မဟုတ်မြောက်လိုက်တာအာအစတွေအကုန်ပွားကုန်တာဒါကြောင့်မလို့ तू က Microsoft နဲ့တအားကိုချမ်းသာတာလေအဲ့တော့ကျွန်တော်တို့သူ့မှာ skill ရှိတာတေချာပေါ့ပဲ skill ရှိရယ် unfair advantage နဲ့ तू ကန်ကောင်းသွားတာကိုတွက်ရမယ်အဲ့တော့ဒီဆောင်ထဲမှာ तू ပြောထားတဲ့အရေးကြီးတဲ့ချက်ကဘာလဲဆိုတော့ဒီမှာငွေကြီးနဲ့ပတ်သက်လာရင်လူတယောက်တည်းကိုပဲဇွန်းဆွဲပြီးတော့မှပေါ့နော်ဒီအလုံးက तू ဘလို့ချမ်းသာအောင်လုပ်ခဲ့လဲဆိုတာကိုကြည့်မဲ့အစားအဲ့လိုမျိုး तू ကိုဒီလိုမျိုးကြည့်မဲ့အစားဘာလို့လေ့လာရမလဲဆိုတော့သူ့ရဲ့เนาะไอ้ခေไอ้ခါလာမှာငွေဝင်စေတဲ့ချမ်းသာစေတဲ့ pattern တွေကိုကြည့်ရတယ်เนาะဘေကိတ်တို့ခေတ်တုန်းကလူတယောက်ကိုအရန်ချမ်းသာစေတဲ့ပုံစံ pattern နဲ့အခုခေတ်အီလောင်မတ်စ်တို့ပြီးရင်မက်ဆူကာဘတ်တို့ဇူဇူတို့เนาะဇူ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 တို့ညီမပြန်တို့ဇူဇူတို့ချမ်းသာနေတဲ့ပုံစံကမတူနော်ပြီးနောက်တစ်ခုကနိုင်ငံခြားကတထေးတွေချမ်းသာတဲ့ပုံစံနဲ့မြန်မာပြည်ကလူစီးပွားရေးရှာပြီးချမ်းသာတဲ့ပုံစံနဲ့မတူဒါကြောင့်မလို့ကျွန်တော်ကအဲ့ဒီလူတယောက်ကိုအီလောင်မတ်ဆိုရင်လည်းအီလောင်မတ်ကိုသွားပြီးတော့မှအမ်အသက်ပုံတွေအားကျပြီးโอเคငါလည်းအီလောင်မတ်လိုဂျိုဒူးတွေနော်နော်ကဘာမြန်မာပြည်ကနေဂျိုဒူးတွေလွတ်ချင်တယ်လို့ပြီးရင် electric car လို့နော်ဖန်တီးချင်တယ်လို့ပြီးရင်ဘာဖန်တီးချင်တယ်ညာဖန်တီးချင်တယ်ဆိုပြီးတော့မှကျွန်တော်တို့ကသူ့ကိုသွားပြီးတယောက်တစ်ယောက်ချစ်ပြီးအားကျနေမယ်ဆိုရင်ကို့မြန်မာပြည်နဲ့မကြိုက်တာဖြစ်တဲ့အတွက်ကို့စိတ်ကူကကို့ရဲ့အစိတ်ထပ်တမှုပြန်ပြီးတက်သွားလိမ့်မယ်ဒါကြောင့်ကျွန်တော်တို့ကလူတယောက်ကိုသူ့အောင်မြင်တာသူ့စီးပွားရေးရှာတာဒီ psychology ရောမန်နီအရာသူ့ကိုတယောက်တည်းလေးလာမယ်အစားအကုန်လုံးကို overall ပေါ့နော်အပေါ်ကနေပြီးတော့မှကြည့်ပြီးတော့မှ pattern ကိုကျွန်တော်တို့ကလေ့လာတရတယ် okay မြမပြီမှာဘလို့ချမ်းသာလဲအဲ့ဒီခုခေတ်မှာဘလို့ချမ်းသာလဲ pattern ကိုလေ့လာနောက်တစ်ခုကကျွန်တော်တို့ကနော်လိုင်းလုံးစီးတရတယ်တချို့ကိစ္စတွေကကိုယ့်ဘောက်ကိုဘလောက်ပဲ skill ဖြစ်ဖြစ်ဘလောက်ပဲကျွမ်းကျင်ကျွမ်းကျင်ဘေးကိတ်လိုမျိုး computer ခေတ်မှာနော်မဟုတ်ခဲ့ဘူးဆိုရင်ဘေကိတ်ဆိုတာဖြစ်လာမှာမဟုတ်ဘူးเนาะအတော့ဒါကြောင့်မလို့ကျွန်တော်တို့တွေကလိုင်းလုံးပေါ့နော်အဲ့ကလာရဲ့စီးပွားရေးနဲ့ရှင်ပြီးတော့မှလူတွေကကန့်ကောင်းသွားတာဘယ်သူမှနတ်ဖျားလိုမျိုးအရန်ထူးကျွနေတဲ့သူဆိုတာတကယ်တမ်းကျလူတစ်ယောက်ကိုသိရင်တကယ်ထူးကျွနေတဲ့လူဆိုတာမရှိဘူးခုဆိုဖြိုးပွဲမှာเนาะ influencer ပွဲမှာဆိုရင်ရှိသမျှကဘာကျော်လာပါပြီဆိုတဲ့ speaker တွေအကုန်လုံးနဲ့เนาะဖြိုးဟိုပေါ့နော် content creator တွေပြီးရင် digital entrepreneur တွေစီးပွားရေးလုပ်ငန်းရှင်တွေအားလုံးနဲ့တွေ့တယ်တကယ်နီးနားတွေ့တယ်ဆိုရင်ဘသူအားမအင်တာနက်ပေါ်မှာမြင်နေသလိုမျိုးဟာအရန်ကိုထူးချွတ်တာပဲတော်တာပဲဆိုတဲ့ဟာကြီးမရှိပါဘူးသူတို့လည်းနော်သူခစ်သူခလာနဲ့ကန်ကောင်းသွားပြီးတော့မှသူရဲ့ skill နဲ့သွားပြီးတိုက်တဲ့အချိန်မှာအရန်အောင်မြင်သွားတာဒါလေးကိုသိရဆိုရင်ကိုယ့်ရဲ့ skills တွေက timing မကြိုက်တာကိုလည်းကိုကလက်ခံနိုင်ရမယ်ပြီးအဲ့ timing ဆိုတဲ့အရာကြီးကလည်းကိုဖန်တီးလို့မရဘူးဒါကအရန်ကြီးမှလည်းကိုယ့်ရဲ့ out of control ဖြစ်တဲ့အရာတခု timing မကြိုက်သေးလို့အရန်မအောင်မြင်သေးတာမချမ်းသာသေးတာကိုကိုကလက်ခံနိုင်ရမယ်တစ်ချိန်တည်းမှာပဲကိုယ့်ရဲ့ skills ကိုပဲကိုကကို control လုပ်လို့ရတဲ့အရာ locus of control ပေါ့နော်ကျွန်တော်တို့ psychology မှာဆိုဒါကို locus of control လို့ခေါ်တယ်ကို control လုပ်လို့ရတဲ့အရာကိုပဲ focus ထားပြီးတော့မှကို control လုပ်လို့မရတဲ့ timing နေပြီးရင်ခေတ်ကာလတွေကိုနော်ကိုကမေ့ထားပြီးတော့မှကို skill နဲ့အဲ့ခေတ်ကာလနဲ့ကိုက်ပြီးပြီးရင်ကိုမှလည်း unfair advantage တွေရှိနေပြီဆိုရင်အမြောက်တယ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 ်မြောက်တယ်မြောက်တယ်နဲ့ကိုကလုံးဝကိုလိုချင်တဲ့အောင်မြင်မှုနဲ့ချမ်းသာကြွယ်ဝမှုဆိုတာကိုဖန်တီးနိုင်မှာဖြစ်ပါတယ် okay အဲ့တော့ that's aVery important psychology of money ပေါ့နော်ကျွန်တော်ဒီစာအုပ်ဖြိုးတို့စာဖက်ဝိုင်းမှာလည်းဒီ concept ကိုပြောတဲ့အချိန်မှာလူတွေအများကြီးကအရန်သဘောကျတယ်ဒါကြောင့်မလို့ဒီဖြိုးတို့ရဲ့ book club မှာဒီစာအုပ်ထဲမှာပါတဲ့အရေးကြီးတဲ့အချက်ကိုအားလုံးကိုဖြိုးရနေပြီးတော့မှညှဝေချင်တာပါ okay ဖြိုးဘဝမှာပြဿနာဖြစ်တိုင်းစိတ်တော့ကရောက်တိုင်းပြီးရင်လောလမ်းပြောင်းနေတိုင်းဖြိုးအတွက်အကောင်းဆုံးကိုကြီးပေးခဲ့တဲ့အရာပြီးရင်စိတ်ကိုတည်ငြိမ်ပြီးတော့မှပေါ့နော်ဖြိုးဘဝအမောတွေကိုဖြည့်ရှင်းပေးတဲ့အရာကစာအုပ်တွေပါပဲเนาะပြီးရင်ဖြိုးယုံကြည်တာတခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဘဝမှာเนาะအဖြေမရှိတဲ့ပြဿနာ issue เนาะအဖြေမရှိတဲ့အရာဆိုတာလုံးဝလုံးဝမရှိပါဘူးဘာကြောင့်လဲဆိုတော့ကိုယ်ရှိကလူပေါင်းများစွာဖြတ်တန်းခဲ့ပြီးသားအဲ့ဒီလူပေါင်းများစွာကသူတို့ဘဝမှာဖြစ်ခဲ့တဲ့ပြဿနာတွေကိုเนาะအခုနောက်မှမြင်နေရတဲ့စာအုပ်တွေရဲ့တနေရာမှာတခါတည်းအကုန်လုံးအဖြေတွေကိုရေးခဲ့ပြီးသားအဲ့တော့ကျွန်တော်တို့ရဲ့အလုပ်ကအဲ့ဒီကိုယ်မှာအခုလက်ရှိကြုံတွေ့နေရတဲ့အခက်ခဲနဲ့ issue တွေပြဿနာတွေကိုအဲ့ဒီစာအုပ်ထဲမှာသွားရှာပြီးတော့မှအဖြေရှာရုံပဲဖတ်ရုံပဲမဖြေရှင်းထားတဲ့ပြဿနာဆိုတာလောကကြီးမှာလုံးဝလုံးဝမရှိပါဘူး
စာအုပ်ထဲမှာအဖြည့်ရှိပြီးသားဒါပေမဲ့ကျွန်တော်တွေကကျွန်တော်ရဲ့အဓိကလိုအပ်ချက်ကနော်အဲ့ဒီစာအုပ်ထဲမှာအဖြည့်ရှိပြီးသားအရာကိုသွားပြီးမဖတ်နေတာပါအဲ့လိုမျိုးမဖတ်ဖြစ်တဲ့အချိန်ကျတော့ကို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 စိတ်နဲ့ကိုတောကတွေရောက်ပြီးတော့မှလွယ်လွယ်ကူကူသွားပြီးတော့အဖြည့်ရှာလို့ရတဲ့အဥ္စာကိုမရှာဖြစ်ဘူးဖြစ်နေဒါကြောင့်မလို့ဖြိုးကအဲ့ဒီအချင်းလေးပေါ့နော်ဖြိုးမှာရှိတဲ့ပြဿနာဖြစ်ပြီးဆိုစာအုပ်ထဲမှာသွားပြီးအဖြည့်ရှာတယ်ပြဿနာဖြစ်ပြီးစိတ်တောကရောက်ပြီးဆိုစာဖတ်လိုက်ရင်အဲ့စိတ်တောကတွေကပျောက်သွားတယ်ပြီးရင်အမြဲတမ်းပဲလမ်းပျောက်ပြီးဆိုရင်စာဖတ်လိုက်ရင်လမ်းကြောင်းပေါ်သွားတဲ့ဖြိုးလုတ်တဲ့ပေါ့နော်အမှုအချင်းအရန်ကောင်းတဲ့အရာလေးကိုအားလုံးကိုရရှိစေခြင်းနဲ့ဘာလို့လဲဆိုအခုအားလုံးကလည်းလမ်းပျောက်နေရဖြစ်တဲ့အတွက်ဖြိုးနဲ့တူတူလမ်းရှာဖို့ရှာနော်ပြီးလမ်းကြောင်းရှာဖို့ရှာပြီးဘဝတောကတွေများနေတဲ့အချိန်မှာစာဖတ်ခြင်းဖြစ်အဲ့ဒီတောကတွေကိုဖြည့်ရှင်းဖို့ရှာအတွက်ဖြိုးကဒီ book club ကိုစပြီးတော့မှလုပ်ဖို့အစီအစဉ်ဆွဲတာပါအဲ့တော့ဒီ book club မှာဆိုရင်အပတ်တိုင်းပတ်တိုင်းဖြိုးကအခုလိုမျိုးစာအုပ်တွေကိုနိုင်ငံတကာစာအုပ်တွေဖြိုးဖတ်တဲ့စာအုပ်တွေကိုပြန်သင်ပေးတာပါအဲ့တော့အဲ့ book club ကိုဖြိုးအဆင့်ဝင်စားရဲဆိုရင်ဒီ messenger မှာဖြိုး book club ဆိုပြီးတော့မှစာဖတ်ဝိုင်းလို့အာမေးလိုက်တယ်ဆိုရင်အသေးစိတ်ကိုဘယ်လိုမျိုး join ရမလဲဆိုတာကိုမျှဝေပေးပါလိမ့်မယ်အဲ့တော့အားလုံးပဲအဖြိုးနဲ့တူတူစာရေးပို့ဖတ်ကြမယ်ကိုယ့်ရဲ့ဘဝအမောတွေပြီးရင်ကိုယ်စာမဖတ်ဖြစ်လို့နောင်တရတဲ့အရာတွေကိုအခုအချိန်ကနေရက်တန်းရက်ပြီးတော့မှအမြဲတမ်းဘဝဘောနော်ဘဝရဲ့ပြဿနာတွေစောင့်ထဲမှာအဖြေရှာကြမယ်လို့ဖြိုးကပြောကြမှာတယ်ဖြိုးကြောင့်မလို့လူငယ်တွေအများကြီးစာပို့ဖတ်တယ်ဆိုတော့ဖြိုးခဏခဏကြားရတယ်ပြီးအခုအချိန်ကစပြီးတော့မှအရင်အားထက်ကျွန်တော်မြန်မာပြည်ကရှိတဲ့လူတိုင်းလူတိုင်းဖြိုးကြောင့်မလို့ဖြိုးနဲ့တူတူပေါ့နော်အားလုံးစာပို့ဖတ်အောင်လုပ်မယ်ဆိုတဲ့ရည်မှန်းချက်ပန်းတိုင်းဖြိုးကချထားပါတယ်အားလုံးပဲအမြဲတမ်းပဲဖြိုးနဲ့တူတူလမ်းဆဆန်းကန်းကောပန်းဖြစ်ပါစေအဲမျက်နှာမြင်ချစ်ခင်ပြီးတော့မှအတန်ကြရင်တနာပါစေရေလိုအေးပြီးပန်းလို့မွေးပါစေအဲဒီတက်မကစာအစာအုပ်စာပေကိုချစ်မြတ်နိုးပြီးတော့မှပေါ့နော်စာတွေဖတ်ပြီးအမြဲတမ်းပဲစိတ်တွေအေးချမ်းပြီးတော့မှနော်တောကတွေကင်းဝေးမယ်ပြီးကိုဘဝရဲ့နော်ဖြစ်ချင်တဲ့အရာတွေကိုရှင်းရှင်းလင်းလင်းပြတ်ပြတ်သားသားဖန်တီးနိုင်တဲ့သူတွေနော်ပုံဖော်နိုင်တဲ့သူတွေဖြစ်ပါစေလို့ဖြိုးကဒီမှာပဲဆုတောင်းပေးပါတယ်အဲ့တော့ဘိုင်ဘိုင်ပါ